ရှင်ဝါရှင်တန်ဒီစီမြို့တော် VOA အမေရိကန်အသံကနေ2016ခုနှစ်မေလ10ရက်ကြာပြင်းနေညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီနဲ့9:00နာရီခွဲထိတိုက်ရိုက်ထုတ်လွှင့်ပေးပါမယ်ရှင်အီရန်နိုင်ငံမှာ IS အစွန်းရောက်တွေတဖြည်းဖြည်းနဲ့အင်အားချိနဲ့လာပြီလို့ American စစ်ဘက်စစ်တမ်းဗိုလ်ချုပ်ကပြောပါတယ်ဗနိုင်းဆိုင်ရာစီမင်းဥပဒေတွေကိုချိုးဖောက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ဘရာဇီးတမရကိုတာဝန်ကနေဆိုင်းငံ့ထားမယ်အဆိုအထက်လွှတ်တော်ကနေတည်ပြလိုက်ပါတယ်ကမ္ဘာမြို့ကြီးတွေမှာနေထိုင်သူအများပြားဟာကျန်းမာရေးအတွက်အန္တရာယ်ရှိတဲ့ညဉ့်ဉန်းလေတွေရှူရှိုက်နေရတယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ WHO ကသတိပေးလိုက်ပါတယ်။အခုရန်ဆုံနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အီရတ်နိုင်ငံဘက်ဂဒတ်မြို့အတွင်းအသေးကံဘုံခွဲတိုက်ခိုက်မှုကြောင့်လူပေါင်း88ဦးထက်မနည်းသေဆုံးခဲ့ရတဲ့လို့ရကိုသူတို့ရဲ့လက်ချက်ဖြစ်တယ်လို့ Jihad ဘာသာရေးစစ်ပွဲဆင်နွှဲနေကြတဲ့ Islamic အစွန်းရောက်တို့ကပြောပေမဲ့လည်း IS တပုံတွေတဖြည်းဖြည်းနဲ့အင်အားချိနေလာပြီလို့ American စစ်ဘက်ထိပ်တန်းဗိုလ်ချုပ်ကြီးကပြောပါတယ်။As we've seen, as the enemy loses more and more terrain, they resort to some of these desperate acts. The security အကြံဖက်သမားတွေထိန်းချုပ်ထားတဲ့ဒေသတွေထပ်ပြီးတော့လှည့်လွတ်လိုက်ရတာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်။အခြေအနေတွေကိုဘက်ဂဒတ်ကလုံခြုံရေးတပ်တွေကထိန်းချုပ်ထားနိုင်ပါပြီ။အဲဒီကမိသားစုတွေအတွက်လည်းကျွန်တော်တို့အဆင်မကောင်ဖြစ်ရပါတယ်လို့ဗိုလ်ချုပ် Gary Volesky ကပြောသွားတာပါ။တပုံတွေထိန်းချုပ်ထားတဲ့အနေအထားကိုအီရတ်တပ်တွေပြန်သိမ်းယူနိုင်ခဲ့တာကိုရည်ရွယ်ပြီးအီရတ်တပ်အင်အားတွေအောင်မြင်မှုကြီးတွေရနေတယ်လို့ဗိုလ်ချုပ်ကြီး Gary Volesky က Washington မြို့အနီးကကာကွယ်ရေးဌာနမှအီရတ်သတင်းထောက်တွေကိုပို့ထုတ်နေကပြောဆိုသွားတာပါ။American တပ်တွေကတိုက်ပွဲတွေကိုကူညီထောက်ပံ့ပေးဖို့အတွက်တိုက်ခိုက်ရေးနည်းပြဟာဆိုင်ရာဖက်မှပါဝင်နေကြတယ်လို့လည်းဗိုလ်ချုပ်ကြီး Volesky ကပြောဆိုသွားပါတယ်။ရူမေးနီးယားနိုင်ငံတောင်ပိုင်းမှာစတင်တော့မှဖြစ်ပြီးရုရှားနိုင်ငံအတွက်ဒေါသထွက်စရာဖြစ်နိုင်တဲ့ဒေါ်လာတန်း800တန်း American Missile ဒုံးလန်းတဲ့ကာကွယ်ရေးစနစ်ကိုရုရှားနိုင်ငံရဲ့မဟာဗျူဟာမြောက်ကာကွယ်ရေးစွမ်းရည်ကိုတံမြန်ဖို့ရည်ရွယ်တာမဟုတ်ကြောင်း American လက်ထောက်နိုင်ငံခြားရေးဝန်ကြီး Frank Rose ကပြောပါတယ်။အမေရိကန်ရဲ့အနေတိုးရဲ့ကာကွယ်ရေးအစီအစဉ်ဟာရုရှားနိုင်ငံကိုပြစ်မှတ်ထားပြီးမဟာဗျူဟာမြောက်နျူကလ িয়ার ကာကွယ်ရေးစနစ်အပေါ်ချိမ့်ချမှုဖြစ်တဲ့အကြောင်းရုရှားအစိုးရကထပ်တလဲလဲပြောဆိုခဲ့ပေမဲ့တာရီဟာမမှန်ဘူးလို့ရူမေးနီးယားမြို့တော်ဘူကရက်စ်ကဗုဒ္ဓဟူးနေ့သတင်းစာရှင်းလင်းပွဲအတွင်းအမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီး Frank Rose ကပြောသွားတာပါ။ကာကွယ်ရေးအစီအစဉ်ဟာတာဝေးပြစ်ပက်ထိန်တပ်ဒုံးကြီးကိုစမ်းသပ်မှုတွေဖြန့်ကျက်ခြားတောက်မှုတွေလှုပ်ဆောင်နေပြီးအကွာအဝေးနဲ့တိကျမှုအရေးအသွေးပိုကောင်းလာနေတဲ့အီရန်နိုင်ငံရဲ့အန္တရာယ်ကိုကာကွယ်ဖို့ရည်ရွယ်တာဖြစ်တယ်လို့လည်းလက်ထောက်ဝန်ကြီး Rose ကပြောဆိုခဲ့တာပါ။ရုရှားဒူမာလွှတ်တော်ရဲ့ကာကွယ်ရေးဆိုင်ရာကော်မတီဥက္ကဋ္ဌရေတပ်ဗိုလ်ချုပ်ကြီး Vladimir Komoyedov ကတော့ဒုံးလက်နဲ့ကာကွယ်ရေးအစီအစဉ်ဟာရုရှားအတွက်ချိန်ချမှုတရအဖြစ်ပြောဆိုလိုက်ပါတယ်။ဒီအစီအစဉ်ဟာရုရှားနိုင်ငံကိုတိုက်ရိုက်ပြစ်မှတ်ထားတဲ့လို့ရဖြစ်တယ်လို့လဲရုရှားပင်လယ်နက်ရေတပ်မတော်ရဲ့တပ်မဟောင်းဖြစ်တဲ့ Komoyedov က Interfax သတင်းအေဂျင်စီကိုပြောဆိုခဲ့တာပါ။အမေရိကန်နေပညာနဲ့ဒုံးလက်နဲ့ကာကွယ်ရေးအစီအစဉ်တရထားရှိဖို့2020ပြည်နယ်မှာနေတိုးကဆုံးဖြတ်ခဲ့ပြီးတဲ့နောက်ရူမေးနီးယားနိုင်ငံ Devil Civilu အရမ2013ခုနှစ်ကစပြီးစီမံကိန်းစတင်ခဲ့တာဖြစ်ပါတယ်။စီမံကိန်းမှာတော့ဒုံးလက်နဲ့ကာကွယ်ရေးစခန်းတွေကိုရူမေးနီးယားမှာဒါမကပိုလန်နိုင်ငံမှာပါတည်ဆောက်မှာဖြစ်ပြီးစီမံကိန်းကို2020ပြည့်နှစ်နောက်ဆုံးထားတည်ဆောက်ပြီးစီးလိမ့်မယ်လို့လည်းမျှော်လင့်ထားပါတယ်။အကျင့်ပြတ်ချဆမှုတွေဟာအစွန်းရောက်ဝါဒလိုပဲကမ္ဘာကြီးကိုအကြီးအကျယ်ချိန်ချောင်းနေတဲ့ပြဿနာတစ်ခုဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီး John Kerry ကဒီကနေ့လန်ဒန်မြို့မှာကျင်းပနေတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးနိုင်ငံတကာထိပ်တီးဆွေးနွေးပွဲမှာပြောဆိုပါရယ်ကမ္ဘာတဝန်းအဂတိလိုက်စားမှုတွေဆူဆူဝါးဝါးဖြစ်နေတာတွေတွေ့ရတဲ့အပေါ်သူတိတ်ကိုတုံလို့မိတယ်လို့ဝန်ကြီး Kerry ကပြောပါရယ်ကမ္ဘာကြီးမှာရင်ဆိုင်နေရတဲ့အကြမ်းဖက်အစွန်းရောက်တွေနဲ့တခြားပြဿနာတွေလိုပဲအဂတိလိုက်စားမှုဟာလည်းလူမှုအဖွဲ့အစည်းတစ်ခုလုံးကိုတိုင်းပြည်တွေကိုဖျက်ဆီးပစ်နိုင်တဲ့အခြေအနေကြီးမားတဲ့ရန်သူတယောက်ဖြစ်တယ်လို့ဝန်ကြီး Kerry ကပြောပါရယ်လူမှုအတန်းအလောအတီးတီးကအကျင့်ပြတ်ခြားဆောင်မှုတွေကိုဖော်ထုတ်တိုက်ဖြတ်အပြစ်ပေးတာတွေလုပ်နိုင်ဖို့အတွက်ကမ္ဘာလုံးဆိုင်ရာလှုပ်ရှားမှုတစ်ခုပေါ်ပေါက်လာရေးရည်ရွယ်ပြီးတော့ကြီးထိတ်သည့်စီဝင်ပွဲကိုကျင်းပနေတာပါဗြိတိန်နဲ့အမေရိကန်ပြည်ထောင်စုလိုချမ်းသာကျွဲဝါတဲ့နိုင်ငံကြီးတွေမှာအကျင့်ပြတ်ခြားဆောင်မှုဆိုင်ရာကင်တွယ်လှုပ်ဆောင်မှုတွေနဲ့ပတ်သက်လို့လည်းကြီးထိတ်သည့်စီဝင်ပွဲမှာမေခွန်းထုတ်တာတွေရှိခဲ့ပါတယ်လန်ဒန်မြို့မှာတရက်တာကျင်းပတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးနိုင်ငံတကာထိပ်သီးဆွေးနွေးပွဲကိုတော့အာဖဂန်နစ္စတန်ကိုလံဘီယာနဲ့နိုင်ဂျီးရီးယားနိုင်ငံတွေကအကောင်ဆောင်တွေနဲ့တက်ရောက်နေကြပါတယ်နိုင်ငံရေးပနာရေးဆိုင်ရာစီမင်းဥပဒေတွေကိုချိုးဖောက်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ဘရာဇီးသမ္မတဒူမာရူဆက်ကိုတရားစွဲမဲ့အဆိုတရက်ကိုအထက်လွှတ်တော်မှဒီကနေ့အစောပိုင်းကပဲမဲခွဲဆုံးဖြတ်အတည်ပြုလိုက်ပါတယ်။22နှစ်ကြာအထက်လွှတ်တော်မှအခြေအတင်ဆွေးနွေးခဲ့ပြီးနောက်မှာပဲတိုင်းပြည်မှာပနာရေးလုံငွေပြနေတာကိုကားမိစေဖို့နဲ့လူမှုဖူလုံရေးအစီအစဉ်တွေအတွက်နိုင်ငံပိုင်ဘဏ်တွေကငွေကြေးတွေကိုချင်းကားသုံးဆွဲခဲ့တယ်လို့ဆွဆွဲခံရတဲ့သမ္မတကိုရုံးတင်စစ်ဆေးနိုင်မဲ့အဆိုကိုထောက်ခံမဲ55မဲ၊ကန့်ကွက်မဲ22မဲနဲ့အတည်ပြုခဲ့တာပါ။လွတ်တော်ရဲ့ဆုံးမြတ်ချက်ကိုတော့ဒီကနေ့နောက်မိုက်မှာသမ္မတကိုတရားဝင်အကြောင်းကြားမှာဖြစ်ပြီးရုံးတင်စစ်ဆေးမှုတွေနဲ့ရင်ဆိုင်နိုင်ရတော့မှာဖြစ်ပါတယ်
်ဒီအတွက်တာဝန်ကနေအလို့အလျောက်ရန်နာရမှာဖြစ်တဲ့အတွက်သမရနေရာမှာတော့ဒုတိယသမရမီရှယ်သမရကယာယီသမရအဖြစ်တာဝန်ယူမှာပါအဂတိလိုက်စားမှုနဲ့ရုံတင်စစ်ဆေးခံရမယ်မဲခွဲဆုံးဖြတ်မှုမတိုင်ခင်မနေ့ရုံကတော့အထက်လွှတ်တော်ရှိမှသမရကိုထောက်ခံသူတွေနဲ့ရဲတွေကြားထိတ်တရင်ဆိုင်မှုတွေဖြစ်ခဲ့ပါတယ်ရဲတွေကိုမိဘတွေနဲ့ပစ်ပေါက်ကြတဲ့သမရကိုထောက်ခံသူတွေကိုထိန်းသိမ်းဖို့ရဲတပ်ဖွဲ့ကငရုတ်ကောင်းရေတွေကိုအသုံးပြုခဲ့ကြတာပါသမရကိုထောက်ခံသူတွေနဲ့အင်အား 6,000 လောက်ရှိတဲ့သမရကိုအရေးယူဖို့ထောက်ခံဆန္ဒပြသူတွေကြားထိတ်တိုက်မတွေ့နိုင်အောင်လဲနှစ်ဖက်ကြားကာရန်ထားခဲ့ရပါတယ်ငရုတ်ကောင်းရေရှုမိကြတဲ့ဆန္ဒပြသူတချို့ကိုလည်းအရေးပေါ်ကယ်ဆယ်ရေးသမားတွေကထမ်းစင်နဲ့တဲထုတ်ခဲ့ရတာပါလူတယောက်ကိုလည်းအဆူပူအကျန်းဖက်မှုဖြစ်အောင်လှုံ့ဆော်မှုနဲ့ဖမ်းဆီးခဲ့ပါတယ်။အထက်လွှတ်တော်မှာအယုံအကြည်မရှိအဆိုးမတင်ခင်မှာပဲသမရကတင်တွင်းခဲ့တဲ့အယူခံကိုတော့တရားရုံးချုပ်ကပယ်ချခဲ့တဲ့အတွက်အဆိုးကိုမဲခွဲဖို့လမ်းပွင့်သွားခဲ့တာလည်းဖြစ်ပါတယ်။ကဘာဘောကမြို့ကြီးတွေမှာနေထိုင်ကြသူအများပြားဟာဂျမားရေးကိုအာဏာပေးနိုင်လောက်တဲ့အထိညဉ့်ညမ်းနဲ့လေတွေကိုရှူရှိုက်နေကြရတယ်လို့ကဘာဂျမားရေးအဖွဲ့အစည်း WHO ကဒီကနေ့ထုတ်ပြန်တဲ့အစီရင်ခံစာထဲမှာအသေးစိတ်ဖော်ပြထားပါတယ်။ On average the situation has deteriorated and increased the levels of air pollution by 8%, so the situation is getting worse.And we know that 80% of ရေပုံရအပြင်အခြေအနေကပိုဆိုးလာနေပြီးလေထုညဉ့်ညမ်းနဲ့အဆင့်800ခိုင်နှုန်းလောက်ထိတိုးလာပါတယ်။ကျမတို့ရှာဖွေစုဆောင်ရရှိတဲ့အချက်လက်တွေအရမြို့ပြလူဦးရေရဲ့80ရာခိုင်နှုန်းဟာယောဂါအန်ယရီဖြစ်တဲ့အထိလေထုညဉ့်ညမ်းမှုအလွန်အလွန်ဆိုးဝါးတဲ့အခြေအနေနဲ့ကြုံနေကြရတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့လူထုကျန်းမာရေးနဲ့သဘာဝပတ်ဝန်းကျင်မှုဝါဒရေးရာအကြီးအကဲမာရီယာနာရီယာကပြောပါတယ်။မြို့ပြလေထုညဉ့်ညမ်းမှုဟာစိုးရင်စရာအဆင့်တစ်ခုကိုရောက်လာနေပြီးလူတွေရဲ့ကျန်းမာရေးကိုထိခိုက်နေတာပါ။ဒီအခြေအနေနဲ့ပတ်သက်လို့လူလူကြားအသိပညာပေးမှုတွေကလည်းပိုပြီးတော့ရှိလာနေပြီးမြို့ကြီးတွေမှာလေထုညဉ့်ညမ်းမှုအခြေအနေတိုင်းတာရာတွေလည်းရှိလာပါတယ်။ဝင်ငွေနှဲနဲ့ဝင်ငွေအလဲအလတ်ရှိတဲ့အတိုင်းပြည်တွေမှာတော့လေထုညဉ့်ညမ်းတဲ့အခြေအနေကပိုဆိုးတဲ့အကြောင်းအစီရင်ခံစာမှာဖော်ပြထားပါတယ်။အာဖရိကတိုက်နိုင်ငံအများစုမှာတော့မြို့ပြလေထုညဉ့်ညမ်းမှုအခြေအနေကတိတ်မဆိုးလာသေးဘူးလို့အစီရင်ခံစာမှာမှတ်ချက်ပေးဖော်ပြထားပါတယ်ရှင်။Mitsubishi ကုမ္ပဏီကထုတ်တဲ့ mini car အသေးလေးတွေမှာစီစားတက်တာတဲ့စံတမှုတွေကိုလင်ညာခဲ့တယ်ဆိုပြီးအငင်းပွားစရာကိစ္စတွေနဲ့ရင်ဆိုင်နေရချိန်မှာပဲ Mitsubishi ကုမ္ပဏီရဲ့အစု share 34ရာခိုင်နှုန်းကို Nissan Motor Car ကုမ္ပဏီကဝယ်ယူလိုက်ပါတယ်။ဒီလိုဝယ်ယူလိုက်တာဟာနှစ်ဦးနှစ်ပတ်အကျိုးရှိစေတဲ့အလုပ်ရဖြစ်တယ်လို့ Nissan အကြီးအကဲ Carlos Ghosn ကပြောပါတယ်။ Nissan ရဲ့အရုံးချုပ်ရှိရာ Yokohama မှာဂျာရာဘရီနေက Mitsubishi Motor Car ကုမ္ပဏီဥက္ကဋ္ဌ Osamu Musuko နဲ့အတူGosh Kono ကပူတွဲပြီးတော့သတင်းစာရှင်းလင်းပွဲတစ်ခုကိုဂရိုက်ဂရိုက်လုပ်ခဲ့တာပါ Mitsubishi ကားကုမ္ပဏီရဲ့ထိတ်တန့်ရင်းနှီးမြှုပ်နှံသူဖြစ်လာအောင် Nissan ကုမ္ပဏီဘက်ကဒေါ်လာ 1.2 တန်းထည့်ဝင်သွားမှာဖြစ်တယ်လို့ Gosson ကပြောပါရယ် Mitsubishi ကားကုမ္ပဏီဟာအစတည်းကအယောင်ကျဆင်းတဲ့အခြေအနေကြုံနေရချိန်မှာစီစားတက်တာရယ်ဆိုပြီးအချက်အလက်လိမ်ညာတဲ့ပြဿနာထပ်ပေါ်လာတဲ့အတွက်ကားအယောင်တွေပို့ပြီးကျဆင်းနေတာဖြစ်ပါရယ်ရှင်နေအဖွဲ့စီရဲ့ပြပမှာဂျယ်ရီကိုလှည့်ပတ်နေတဲ့ဂျိုအလုံးပေါင်း1300နီးပါးကိုတွေ့ရှိလိုက်တယ်လို့အမေရိကန်အာကာသစူဆန်လေလာရေးအေဂျင်စီ NASA ကပြောပါရယ်ဒီထဲကဂျိုကိုလုံးဟာတက်ရှိရေရှင်တန်းရက်တိဖို့တင့်တော်တဲ့အကွာအဝေးကနေသူ့ရဲ့အကျဲကြီးတွေကိုလှည့်ပတ်နေတယ်လို့ဆိုပါရယ်သူ့တည်တနာတစ်တခုကနေတွေ့ရှိထားတဲ့ကျက်စက်ကြဝလာအတွင်းကဂျိုရေဖြစ်မယ်လို့ထင်ရတဲ့ဂျိုအလုံးပေါင်း4300ကနေဂျိုတစ်ပေါင်း1284လုံးကိုကက်ပစလာဂျိုရုကြည်မှန်ပြောင်းကနေအတူပြုတွေ့ရှိခဲ့တယ်လို့ NASA ကအင်္ဂါနေ့ကကြေညာချက်ထုတ်ပြန်ပါတယ်တခြားဂျိုရီတက်ရှိရရှိနေမလားဆိုပြီးတော့သိပ္ပံပညာရှင်တွေကအဆုံးဖြတ်နိုင်အောင်အကူအညီဖြစ်စေဖို့အတွက်သုတေသနလုပ်ငန်းတွေကအရေးကြီးတဲ့အထောက်အကူဖြစ်တယ်လို့လဲ NASA ရဲ့အနက်ကရဗေဒပညာရပ်ဆိုင်ရာညွှန်ကြားရေးမှူး Paul Hertz ကပြောပါရယ် Capsula ရဲ့မတန်ထဲကနေထောင်နဲ့ချီတဲ့အဆိုင်ခဲတွေကိုဂျိုရီဟုတ်မဟုတ်အတည်ပြုနိုင်ဖို့သုတေသနပညာရှင်တွေကစီရင်အင်းဆိုင်ရာသုံးသပ်တဲ့နည်းလမ်းတွေကိုအသုံးပြုတယ်လို့ NASA အရာရှိတွေကပြောပါရယ်ရှင်အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ပို့ထူးနေကဒါဇင်နဲ့ချီတဲ့လူတွေတိုက်ဆုံခဲ့ရတဲ့အီရန်နိုင်ငံဘက်ဂရက်မြို့တော်မှာဘုံးဖောက်ခွဲတိုက်ခိုက်မှုတွေလိုမျိုး IS အစိုးရအဖွဲ့နဲ့ဆက်ဆက်နေတဲ့တပ်ဖြတ်မှုတွေရပ်သွားအောင်အမေရိကန်ဥဆောင်တဲ့ညွန့်ပေါင်းအဖွဲ့ကလှုံ့ဆော်နေပါတယ်။ဒါပေမဲ့လည်းအီရန်မှာသာမကတူရကီမှာပါပြည်တွင်းနိုင်ငံရေးမတည်မငြိမ်ဖြစ်နေတာကြောင့်အဲ့ဒီလိုကြိုးပမ်းမှုတွေအနောက်အရှက်ဖြစ်နိုင်မလားဆိုတဲ့စိုးရိမ်မှုတွေကလည်းတိုးလာနေပါတယ်။အီရတ်တို့မဟုတ်တူရကီရဲ့ပြည်တွင်းနိုင်ငံရေးအပေါ်အမေရိကန်ကဩဇာလွှမ်းမိုးနိုင်သလားအဲ့ဒီလိုဩဇာလွှမ်းမိုးဖို့လှုပ်တင်သလားဆိုတဲ့အပေါ်မှာတော့လေလာသူတွေကြားအမြင်မတူကြပါဘူးအမေရိကန်နိုင်ငံခြားရေးဌာနဆိုင်ရာ VOA သတင်းထောက် Pam Dawkins ရဲ့သတင်းလွှာကိုတော့ကုကြကြသိန်းကပြောပြပါမရှင်ဘဂရမ်မြို့တော်မှာလူညုံရေးအခိုင်အမာချထားတဲ့ Green Zone တဲကိုရှီးယားဘာသာရေးခေါင်းဆောင် Mock Turtle Sarah ကိုထောက်ခံသူတွေအီဘီလာနှောင်းပိုင်းမှာအတင်းဝင်ရောက်ခဲ့ကြပါတယ်
အီရန်နိုင်ငံသားအများပြားကအပြစ်တင်ပြောထားတဲ့ခြားစားတဲ့စနစ်ကိုနိုင်ငံရေးသမားတွေပြုပြင်ပြောင်းလဲမှုမလုပ်နိုင်တဲ့အပေါ်မကြေမနပ်ဖြစ်ကြတာပါဒီလိုနိုင်ငံရေးဗျံပရာအခြေအနေဟာ IS လို့အီရတ်ရဲ့ရန်သူတွေအတွက်ပဲအကျိုးဖြစ်စေမယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ယန်ကူဘီစ်ကကုလလုံခြုံရေးကောင်စီကိုပြောပါတယ်တရားဝင်မှုရှိပြီးတုံ့ပြန်လှုပ်ဆောင်နိုင်တဲ့အစိုးရမျိုးဖြစ်လာဖို့ကိစ္စဟာအီရတ်ရဲ့ရေရှည်တည်ငြိမ်မှုအတွက်အဓိကကြောက်ွယ်ရှိတယ်လို့လေ့လာသူတွေကပြောပါတယ် Ultimately we don't see လူတို့ရဲ့လိုအပ်ချက်လိုလားချက်တွေကိုဖြည့်ဆည်းပေးနေတဲ့အစိုးရတွေရှိတဲ့တိုင်းပြည်တွေမှာပုံကန်တောင်းကျမ်းမှုဒါမှမဟုတ်ရင်အကြမ်းဖက်မှုတွေဒီလောက်ပမာဏနဲ့မတွေ့ရပါဘူးအီရတ်ကနေ IS စစ်သွေးကြွတွေကိုတိုက်ထုတ်ပြေးရေးအမေရိကန်ဦးဆောင်တဲ့စီရေးလုံဆောင်မှုတွေကနေထွက်လာတဲ့ရလဒ်တွေမှာအကန့်အသတ်ရှိနိုင်တယ်လို့လည်း News Cyber Units ကပြောပါတယ်။ We are not going to really tackle ဒီစနားပြသူတွေထောက်ပြနေတာကိုတကယ်တမ်းမကင်တွယ်ပဲနဲ့တော့အီရတ်မှာဆွန်းရောက်ဝါရပြန့်နှံ့စေတဲ့အကြောင်းရင်းတွေကိုတကယ်တမ်းအဖြေရှင်းနိုင်မှာမဟုတ်ပါဘူး။အီရတ်အစိုးရဟာခြားစားတယ်၊လုံနိုင်စွာမရှိဘူး။တကယ်အခြေခံဝန်ဆောင်မှုတွေကိုတောင်မှလုံမပေးနိုင်ဘူးလို့ထောက်ပြနေတာပါ။တူရကီဝန်ကြီးချုပ်အာမက်ဒါဗူတိုဂလူရုတ်တရက်နှုတ်ထွက်သွားတာကအမေရိကန်အတွက်အဓိကမဟာမိတ်တဦးလက်လွတ်သွားစီပါတယ် I think complicates things ဒါဗူတိုဂလူဟာအမေရိကန်ဆိုးရချာမှာတည်ထားပြီးသားဖြစ်တာနဲ့အမျှဒီကိစ္စကအတိုင်းအတာတစ်ခုထိရှုပ်ထွေးစီပါတယ်သူဟာလွန်ခဲ့တဲ့နှစ်တွေအတွင်းတူရကီနိုင်ငံသားရေးမူဝါဒကိုပုံဖော်ချမှတ်ခဲ့သူပါဒါပေမဲ့လည်းတူရကီပြည်တွင်းနိုင်ငံရေးမှာအမေရိကန်အနေနဲ့ဩဇာမရှိသလောက်ပဲလို့ဖယ်ရီကမ်မက်ကဆိုပါတယ်ပြည်တွင်းနိုင်ငံရဲ့အရှိန်ပြင်းနေပေမဲ့လည်း IS တိုက်ဖြတ်ရေးမှာတူရကီဟာခိုင်မာတဲ့မဟာမိတ်အဖြစ်ဆက်ရှိသွားမယ်လို့အမေရိကန်နိုင်ငံသားရေးဌာနကတော့မျှော်လင့်စေပါ Turkey's not blind to the threat that it faces နေဇက်တလျှောက်သူ့မြေပေါ်မှာရင်ဆိုင်နေရတဲ့ချင်းချောက်မှုကိုတူရကီကမသိတာမဟုတ်ပါဘူးကောင်းကောင်းသတိပြုမိပါတယ်ဒီနိုင်ငံစလုံးမှာအမေရိကန်အတွက်အဓိကစိုးရိမ်ချက်ကတော့ပြည်တွင်းနိုင်ငံရေးမှာဝင်ဆွတ်တယ်လို့အမြင်မခံရအောင်လုပ်ရင်းအထောက်အကူပေးနိုင်ဖို့ချိန်ညှိရတာပဲဖြစ်တယ်လို့လေ့လာသူတွေကပြောကြပါတယ်ခင်ဗျာအမေရိကန်နိုင်ငံရေးနဲ့ပတ်သက်တဲ့သုံးသက်ချက်သတင်းတွေကိုလည်းဆက်ပါအောင်မယ်။အမေရိကန်ပြည်ထောင်စုမှာ Republican Party အတွက်သမရလောင်းဖြစ်ဖို့တည်ချနေတဲ့ Donald Trump ကအမေရိကန်နဲ့ကုန်သွယ်ဖက်နိုင်ငံတွေကိုမျက်မျှတသက်လှုပ်ဖို့ပြက်ပြက်တသက်ပြောဆိုမှုတွေရှိနေပါတယ်။တရုတ်နိုင်ငံနဲ့အမေရိကန်ကုန်သွယ်ရေးမှာအမေရိကန်ဘက်ကဒေါ်လာ366ဘီလီယံလောက်စံချိန်တင်အောင်လုံငွေပြနေတာကိုရှင်းချနိုင်ဖို့တရုတ်သွင်းကုန်တွေအပေါ်45ရာခိုင်နှုန်းအထိအခွန်ကောက်မယ်လို့ချိန်ချောက်ပြောထားပါတယ်။အမေရိကန်တွေအတွက်အမျှရမယ်လို့ထရန့်ဖက်ကပြောနေပေမဲ့သူ့ရဲ့ကုန်သွယ်ရေးမူဝါဒတွေကဆိုးကျိုးတွေဖြစ်နိုင်တဲ့မူဝါဒတွေလို့စီးပွားရေးပညာရှင်တချို့ကသုံးသပ်နေကြပါတယ်။ VOA သတင်းထောက်မဲလ်အာစီကာရဲ့သတင်းကိုမဆုမြတ်မုံကတင်ပြပါမယ်ရှင်။2015ခုနှစ်တုန်းကအမေရိကန်ပြည်ထောင်စုကနေဝယ်ယူခဲ့တဲ့တရုတ်ကုန်ပစ္စည်းတန်ဖိုးကဒေါ်လာသန်းပေါင်း5သိန်းတနည်းအားဖြင့်ဘီလီယံဒေါ်လာ900ရှိခဲ့ပါတယ်။ဒါပေမဲ့တရုတ်ဘက်ကဝယ်တဲ့အမေရိကန်ကုန်ပစ္စည်းတန်ဖိုးကတော့ဒေါ်လာ116ဘီလီယံလောက်ပဲရှိပါတယ်။ဒီလိုကုန်သွယ်တန်ဖိုးကွာဟနေတာကိုမျှတသွားအောင်အမေရိကန်ကိုသွင်းတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်အခွန်45ရာခိုင်နှုန်းလောက်အထိဒေါ်နယ်ထရမ့်ကကောက်ခံဖို့လိုလားနေပါတယ် We have a $500 billion deficit trade deficit တရုတ်နဲ့ကျွန်တော်တို့ကုန်သွယ်ရေးလုံငွေပြောင်းမှုကဒေါ်လာဘီလီယံ900ရှိပါတယ်ဒါကိုပြောင်းလဲတော့အောင်လုပ်ပါပါလုပ်လို့လည်းရပါတယ်အမေရိကန်တွေစုဆောင်းထားတဲ့ငွေတွေဓမြတိုက်ခံရသလိုဖြစ်နေတာကိုမမေ့ကြပါနဲ့လောကကတက်တာတဲ့တရုတ်နိုင်ငံကလုပ်ငန်းတွေကြောင့်အလုံးလက်မဲ့ဖြစ်ကြရတဲ့အမေရိကန်သံပေါင်းများစွာနဲ့ထရမ့်အပေါ်ထောက်ခံသူတွေအတွက်ကတော့ဒါဟာသိက်ကိုရဲတင်းတဲ့အဆိုပြုချက်တစ်ခုပါဒါပေမဲ့ဒီအဆိုပြုချက်ကလက်တွေ့စီးပွားရေးအပေါ်အခြေမခံဘူးလို့ကုန်သွယ်ရေးကြွမ်းကျင်သူတွေကပြောပါတယ် You can see why he does it politically but the economic foundation for it နိုင်ငံရေးအရာဘာကြောင့်ပြောသလဲဆိုတာသိတာပါတယ်ဒါပေမဲ့စီးပွားရေးအခြေခံသဘောတရားတွေအရာဆိုရင်တော့မဖြစ်နိုင်ပါဘူးကမ္ဘာကုန်သွယ်ရေးအဖွဲ့ကြီးရဲ့လက်ရှိဥပဒေတွေအရတရုတ်ကုန်ပစ္စည်းတွေအပေါ်45ရာခိုင်နှုန်းအခွန်ကောက်ခံမဲ့ကိစ္စကတရားမဝင်သလိုတစ်ဖက်ကတုံ့ပြန်မှုတွေလှုပ်လာရင်ပို့ပြီးတော့ကုန်ကြမှုတွေများနိုင်တာကိုစီးပွားရေးပညာရှင်တွေကထောက်ပြနေပါတယ် What my analysis suggested was two simple things ကျွန်တော်သုံးသပ်ချက်နှစ်ခုကတော့ရှင်းပါလေတရုတ်လူနိုင်ငံတစ်ခုတည်းကသွင်းကုန်တွေကိုကန့်သတ်လိုက်မယ်ဆိုရင်အဲ့လိုကုန်မျိုးတွေကိုတခြားနိုင်ငံတွေကနေဝယ်ရတော့မှာဖြစ်ပါတယ်အဲ့လိုဆိုရင်အခုလိုမျိုးဈေးပေါပေါနဲ့ပစ္စည်းတွေရနိုင်မှာမဟုတ်ဘူးလို့သူကဆိုလိုချင်တာပါ။နောက်စီးပွားရေးပညာရှင်တယောက်ကလည်းတရုတ်နဲ့အမေရိကန်ကြားတကယ့်ကုန်သွယ်ရေးစစ်ပွဲကြီးအသွင်ဆောင်လာနိုင်တယ်လို့ဆိုပါတယ်။ China has shown over the last few years that in any instance that တရုတ်ရဲ့ပုံကုန်ပစ္စည်းတွေပေါ်ကုန်သွယ်ရေးကန့်သတ်ချက်တွေလုပ်တဲ့နိုင်ငံတန်းကိုတရားဝင်ဝင်မဝင်ဝင်တုံ့ပြန်တာတွေကိုပြီးခဲ့တဲ့နှစ်ပိုင်းတွေမှာတွေ့ခဲ့ရပါတယ်။ Donald Trump ရဲ့အဆိုပြုချက်မျိုးနဲ့ဆိုရင်တော့WTO ရဲ့စီးမင်းတွေအရာကိုတရားဝင်တုံ့ပြန်မှုတွေလည်းလှုပ်လာနိုင်ပါတယ်။ Trump ကတော့ဝေဖန်သူတွေကမမြင်တဲ့အချက်ရှိတယ်လို့ဆိုပါတယ်။ You're going to look back and you're going to say, you know what? ခင်ဗျားတို့ဖြစ်ခဲ့တာကိုပြန်ပြောင်းကြည့်တဲ့အခါ"အော်အဲ့ဒီတည်းကအောင်နိုင်မှုတွေစားခဲ့တာပါလား။ Trump ကင်တွယ်လိုက်ချိန်ကစပြီးဇက်တိုက်အောင်မြင်မှုတွေဖြစ်တော့မှာပါ"
စီးပွားရေးပညာရှင်တွေကတော့ကိုကျိုးစီးပွားကာကွယ်တဲ့မူဝါဒတွေကကုန်သွယ်ဘက်နိုင်ငံတွေကြားမှာကုန်သွယ်မှုနဲ့ယုံကြည်မှုကိုကြာဆင်းသွားစေဖို့ပုံများတယ်လို့ပြောကြပါတယ်ရှင်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကို Asia Set 7 ဂျိုဒုကနေထုတ်လွှင့်နေတာပါ။ဖော်ပြပါဂျိုဒုစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံကစူပါမားကတ်စတိုးဆိုင်ကြီးတွေမှာဈေးဝယ်သွားရင်ပစ္စည်းတွေထည့်ဖို့အိတ်ကိုဘာရာကိုယူလာတင်တာပါဆိုင်ကကြွကြွအိတ်ယူမယ်ဆိုရင်အဲ့ဒီကြွကြွအိတ်ပို့ပေးဖို့တာဝန်ရှိသူတွေကစီကံသတ်မှတ်လိုက်ပါတယ်တိုင်းမြေရင်းပလတ်စတစ်သုံးစွဲမှုလျှော့ချနိုင်မှုရည်ရွယ်တဲ့အနေနဲ့အခုလိုစီကံလှုပ်လိုက်တာဖြစ်တယ်လို့တဘာဝအပဝင်းကျင်ထိခိုက်မှုတိတ်မရှိတဲ့အိတ်တွေကိုပို့သုံးလာကြအောင်အားပေးတဲ့အလုပ်ရလည်းဖြစ်ပါတယ်ဒီအကြောင်း AP သတင်းဆောင်မကိုရှားဖောင်းကပြောပြပေးပါမယ်ရှင်အင်ဒိုနီးရှားနိုင်ငံအတွင်းကလူစီကားတဲ့စူပါမားကတ်တွေမှာပြောင်းလဲမှုတွေရှိလာနေတာကိုအင်ဒိုနီးရှားနိုင်ငံသားတွေဖြည်းဖြည်းချင်းသတိထားမိလာနေကြပါပြီ။အခုနှစ်ဖေဖော်ဝါရီလကစပြီးတော့ဈေးဝယ်လာသူတွေဟာသူတို့ဝယ်ယူတဲ့ပစ္စည်းတန်ဖိုးတွေကိုပဲပေးချေရတာမဟုတ်ပဲပစ္စည်းတွေထက်တဲ့ပလတ်စတစ်အိတ်တန်ဖိုးကိုပါပေးချေနေရပါတယ်။ဒါဟာပလတ်စတစ်အသုံးပြုမှုလျှော့ချရေးအတွက်နိုင်ငံတော်အတိုင်းအတာနဲ့လှုပ်ဆောင်နေတဲ့လှုပ်ရှားမှုတစ်ခုဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာနဲ့တစ်တော်ရေးရာဝန်ကြီးဌာနရဲ့အဆိုအရအင်ဒိုနီးရှားနိုင်ငံမှာတစ်မိနစ်အတွင်းပလတ်စတစ်အလုံးပေါင်းတသန်းအထိသုံးစွဲနေကြတယ်လို့ဆိုပါရယ်။ဒါကြောင့်မို့လဲနိုင်ငံတဝန်းကလက်လီရောင်းချတဲ့စီးပွားရေးလုပ်ငန်းတွေအားလုံးကဈေးဝယ်သူတွေအသုံးပြုတဲ့ပလတ်စတစ်အိတ်တစ်လုံးကိုတဒေါ်လာခွဲနှုန်းနဲ့ဈေးဖြတ်ဖို့အတွက်အင်ဒိုနီးရှားနိုင်ငံအဆိုအရကစီမင်းစီကံချမှတ်လိုက်တာပါ။အခုချိန်အထိတော့ဒီမူဝါဒကိုပြည်တွင်းလက်လီရောင်းတဲ့စီးပွားရေးလုပ်ငန်းတွေကထောက်ခံနေကြပါတယ်။ဒါနဲ့ပတ်သက်ပြီးထိတ်ဆုံးကပြေးနေတဲ့ Hypermed အယောင်းဆိုင်ကလူမှုဆက်ဆံရေးဆိုင်ရာအကြီးအကဲ Farmando Reply ကအခုလိုပြောပါတယ်။တဘာဝပတ်ဝန်းကျင်ကိုဂရုစိုက်ကြဖို့ကျွန်တော်တို့ဈေးဝယ်သူတွေကိုတိုက်တွန်းချင်ပါတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးသူတို့တွေပုံမသိရှိနားလည်လာတဲ့အခါမှာ Plastic 88အတွက်ဒေါ်လာခွဲပေးရမှာကိုသူတို့အနေနဲ့အရေးဆိုင်မှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်ပါတယ်။တဘာဝပတ်ဝန်းကျင်ဆိုင်ရာလိုအပ်ချက်တွေနဲ့ပတ်သက်ပြီးပုံမသတိထားမိလာအောင်ဒီလှုပ်ရှားမှုကိုကျွန်တော်တို့ရည်ရွယ်လှုပ်ဆောင်တာဖြစ်ပါတယ်။လူတွေအနေနဲ့ပုံမသတိထားမိလာပြီးဆိုရင်တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေတဲ့အိတ်ထုတ်လုပ်တဲ့ဒေသခံကုမ္ပဏီတွေကိုလည်းပုံမသိရှိလာကြမှာဖြစ်ပါတယ်။ဥပမာတစ်ခုကတော့တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ပလတ်စတစ်အိတ်တွေထုတ်လုပ်တဲ့ Envoy Plus စက်ရုံပါပဲ။2012ခုနှစ်ကတည်းကစပြီးတော့ဒီဆက်ယုံကဈေးသုံးပလတ်စတစ်အိတ်တွေကိုပလော့ပီနန်ဥအမုတ်တွေဟင်းဒီဟင်းရွက်အစီတွေနဲ့ပေါင်းစပ်ထုတ်လုပ်နေတာဖြစ်ပါတယ်။သူရဲ့ဆောင်းပုံကတော့ Looks like plastic but it's not plastic. Plastic မဟုတ်တဲ့ plastic နဲ့တူတဲ့အိတ်ဖြစ်ပါတယ်။ဒီအိတ်တွေဟာ2လ3လအတွင်းမှာပဲမြေကြီးမြေဖို့နေရာတွေမှာပုတ်တိုးဆွေးမြစ်သွားတယ်လို့ Envoy Plus ရဲ့ဆက်ယုံအမှုဆောင်အကြီးအကဲ Harman Mulayana ကပြောပါတယ်။ Khan Barangkami ဒီနေ့မှာလွယ်ကူစွန့်မြင့်ပစ္စည်းသွားနိုင်တဲ့ Envoy Plus 80ထုတ်လို့ရမှာတခြားပစ္စည်းကိရိယာတွေကိုကျွန်တော်တို့အသုံးပြုထားတာဖြစ်ပါတယ်။ Microorganism အလွန်သေးငယ်တဲ့သက်ရှိတွေအကူအညီနဲ့တောင်မှပဲတာမန်ကျွတ်ကျွတ်တွေတလုံးဟာသမုဒ္ဒရာထဲဓမ္မမောင်လည်းနေကြီးထဲမှာစွန့်မြင့်ပစ္စည်းသွားဖို့ကအချိန်တော်ယူရပါတယ်။ကျွန်တော်တို့ Envoy Plus 8ကတော့တိရစ္ဆာန်တွေမျိုးချမိရင်တော့မှအန္တရာယ်မရှိနိုင်ပါဘူး။ဒါဟာနှစ်ပေါင်း100ကျားမှပုတ်တိုးဆွေးမြင့်မဲ့ Plastic 8တွေနဲ့နိုင်ရှင်ချက်ဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံကထိတ်ဆုံးမှဥဆောင်နေတဲ့တက္ကသိုလ်တွေရဲ့2013ခုနှစ်ကလစ်လာတွေ့ရှိချက်အရဂျာဗာကျွန်းပေါ်ကအမိုက်65ရာခိုင်နှုန်းဟာပလတ်စတစ်စွန့်ပစ်မှုတွေကနေဖြစ်လာတာဖြစ်ပါတယ်။ဂျာတီမစတင်ရပလတ်စတစ်အိတ်တွေဟာအန္တရာယ်ရှိပြီးတော့ကဘာကြီးကိုထိခိုက်နိုင်တဲ့အတွက်ပလတ်စတစ်တွေအသုံးပြုတာနဲ့ပတ်သက်ပြီးတော့အစိုးရအနေနဲ့တည်ဝင်ကန့်သတ်မှုတွေလုပ်ဆောင်ဖို့လိုအပ်ပါတယ်။ပလော့ပီနန်စက်ကူနဲ့တခြားအရာဝတ္ထုတွေပဲဖြစ်ဖြစ်သုံးပြီးတော့ဒါကိုအစားထိုးနိုင်မယ့်နည်းလမ်းတွေကိုကျွန်တော်တို့ရှာဖွေလုပ်ဆောင်ရမှာဖြစ်ပါတယ်။အခုလောလောဆယ်မှာEnvoy Plus ဆက်ယုံဟာသဘာဝပတ်ဝန်းကျင်ကိုထိခိုက်မှုမရှိတဲ့အိတ်တန်ချိန်ပေါင်း200ကိုလစဉ်ထုတ်လုပ်နေတာဖြစ်ပါတယ်။အဲ့ဒီထုတ်လုပ်တဲ့အိတ်တွေကိုဂျာမနီ၊အိန္ဒိယ၊တောင်ကိုရီးယားနဲ့နယူးဇီလန်နိုင်ငံအပါအဝင်တခြားနိုင်ငံအတော်များများကိုတင်ပို့ရောင်းချနေပါတယ်။အခုအင်ဒိုနီးရှားနိုင်ငံရဲ့ Plastic 8အသုံးပြုမှုပေါ်တန်ဖိုးဖျတဲ့ policy ကနေ Plastic 8အသုံးပြုမှုဘလောက်ထိလျှော့ချနိုင်မလဲဆိုတာကတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးရှင်။တ
ိပ်ပန်တဲ့နေပညာဆိုင်ရာသတင်းဆောင်မတွေအလဲရောက်ပါပြီရှင်။အမေရိကန်နိုင်ငံက Harvard တက္ကသိုလ်သုတေသနပညာရှင်တွေဟာနာနိုနေပညာတွေသုံးပြီးတော့မှန်ပရင်းပုံစံသစ်တွေကိုတီထွင်နေကြပါတယ်။သူတို့ရဲ့မှန်တွေဟာဖောက်ထွင်းမြင်နေရတဲ့အနေအထားကနေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့ချက်ချင်းပဲမျိုးတွေဖုံးလိုက်တယ်လို့မမြင်ရတော့အောင်ပြောင်းသွားစေတာမျိုးပါ။ဒီလို smart membrane တွေကိုပေါ်လာရင်နေမထိုးအောင်ဖြစ်စေအပြင်ကမမြင်ရအောင်ဖြစ်စေအကန့်အရံအဖြစ်သတ်ဆင်နေရတဲ့ LiDAR တွေတရုတ်ကတ်တွေလိုတော့မှမဟုတ်ပါဘူးမြန်မာနိုင်ငံလိုနေပူတဲ့နိုင်ငံတွေအတွက်အထူးအသုံးဝင်နိုင်မဲ့ဒီ smart membrane တွေအကြောင်း Riders သတင်းသဘောပေါ်အခြေခံပြီးတော့ဒေါက်ခင်မျိုးသက်ကပြောပြထားပါရရှင်တိတ်မကြတော့တဲ့အချိန်မှာကိုလိုချင်းတဲ့ပုံစံဒီဇိုင်းမျိုးနဲ့ smart membrane LiDAR လေးတွေကိုတီထွန်နိုင်တော့မှာပါအဆောက်ဦးတွေပရင်းပေါက်တွေမှာတက်ထားတဲ့မှန်တွေမှာအပြင်ကနေမမြင်ရအောင်လိုက်ကာတွေကိုတက်ကြပါတယ်ဒီလိုတက်ဆရာမလို့ပဲဖောက်ထွင်းပြီးမြင်နေရကနေမှုံွားတော့အောင်စက္ကန့်ပိုင်းအတွင်းမှာပဲလှုပ်ပေးနိုင်ဖို့အတွက် Harvard တက္ကသိုလ် engineer အကြောင်းကဤပညာရှင်တွေတီထွန်နေကြပါပြီကြည်လင်းနေတဲ့မှန်သားပြင်ကိုဖောက်ထွင်းမမြင်ရအောင်ဖြစ်စေတခြားအရာပြောင်းတော့အောင်ဖြစ်စေလုံနေနိုင်ပြီဖြစ်ပေမဲ့ဒီလိုဖြစ်လာအောင်လုပ်ရတဲ့လက်စစ်ဓာတ်ုပြောင်းလဲမှုဖြစ်စဉ်အတွက်ဇေယျစကားကတိတ်ပြီးကြီးနေတာမို့အများဆုံးအတွက်ကြဲကြဲပြန့်ပြန့်တော့မထုတ်နိုင်သေးဘူးလို့ Harvard တက္ကသိုလ်ကပမောက္ခ David Clark ကပြောပါတယ် They're all very effective although I think လုံနေတာတွေအလုံးကစိတ်ကောင်းပေမဲ့ကျွန်တော်တို့စဉ်းစားထားတာကပိုပြီးထိရောက်တယ်လို့ထင်ပါတယ်ဒါပေမဲ့တကယ်ပြဿနာကသိကြည်မာတဲ့မှန်သားမျက်နှာပြင်တွေဘယ်လိုဖန်တီးရမလဲဆိုတာနဲ့ဇေယျစကားပဲဖြစ်ပါတယ်ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့အနေကိုသူတို့အဖွဲ့ရဲ့စမ်းသပ်မှုကနေတွေ့ပြီလို့ Optical Letters Journal မှာဖော်ပြခဲ့တာပါကြီးလင်းတဲ့မှန်သားပြင်ကိုဖောက်ထွင်းပြီးမမြင်ရအောင်ခလုတ်နှိပ်ပြီးပြောင်းရမှာဇင်းတက်တာမှာဖြစ်တယ်လို့စီးပွားဖြစ်လဲထုတ်နိုင်မယ်လို့ဆိုပါတယ်သူတို့အဖွဲ့ကနာနိုအရွယ်တိတ်သိငယ်တဲ့ဝါယာလေးတွေပါတဲ့ဆွဲပြီးဆန့်လို့ရတဲ့ elastomer rubber ပြားကိုသုံးပါတယ်။ဒီ rubber ပြားကိုမှန်မှန်ကတ်ထားလိုက်ရင်လျှက်စစ်စီးသွားတာနဲ့အလင်းရောင်ကိုပြန့်သွားစေတယ်လို့ပမောက္ခ clerk ကပြောပါတယ်။ Apply a voltage to them relative to some background. There's a force, attractive force between the nanowires and သူငုအခန့်တဲ့အာနနဲ့ပူရလျှက်စစ်တက်လှုပ်ပေးလိုက်ရင် nanowire တွေ molecule တွေကြဆွဲအားဖြစ်ပေါ်လာပြီး elastomer rubber ပြားတွေကိုပြောင်းလဲသွားစေပါတယ်။ဒီရာဘာပြားတွေဟာသိပ်နုညံ့တာမို့ပြောင်းလဲသွားတဲ့အခါမျက်နှာပြင်ကကျန်းလာပါတယ်။ဒီလိုကျန်းတန်းလာတဲ့မျက်နှာပြင်ကအလင်းရောင်ကိုဖြာထွက်စေတာဖြစ်ပါတယ်။ဒီနည်းပညာကိုစီးပွားဖြင့်လုပ်ငန်းတွေအတွက်သုံးနိုင်တဲ့အဆင့်ရှိနေပြီလို့ Harvard သုတေသနပညာရှင် Samuel Shane ကယုံကြည်ပါတယ်။ဒီဓာတ်ပြောင်းလဲမှုဟာဓာတ်ုပြောင်းလဲမှုထက်ယူပရုပ်အသွင်ပဲပြောင်းလဲသွားတာမို့အလုပ်ဖြစ်မယ်လို့ထွက်တာပါ။လက်ရှိသုံးနေတဲ့ဓာတ်ုပစ္စည်းတွေပေါ်မှာအခြေခံပြီးထိန်းချုပ်နိုင်တဲ့မှန်ပရင်းတွေကတော့မှန်သားပြင်ပေါ်မှာလေဟာနဲ့တစ်ခုရအောင်လုပ်ပြီးအုပ်ထားတာမျိုးပါအဲ့ဒီမှာ molecules အဆင့်ဆင့်အလွန်လိုက်ထက်အောင်လုပ်ရတာမို့ဇေယျစကားကတိတ်ကိုကြီးနေတာဖြစ်ပါတယ်ဒါပေမဲ့အခုလိုအသွင်ပြောင်းအောင်လုပ်နိုင်တဲ့မှန်ပရင်းတွေကိုလက်တွေ့အများသုံးနိုင်မှုအတွက်တော့ဓာတ်ခွဲကံတွေမှာအခုတည်းပို့ပြီးအသေးစိတ်ဆန်းသပ်ရအောင်မယ်လို့ရှိန်းကပြောပါတယ် other things that you have to consider for example the ကျွန်တော်တို့ပြောတဲ့မှန်ပရင်းပေါက်ဆိုတာကအလျားအနံပေအတော်များများရှည်တာမျိုးအတွက်ပါပါတယ်။ဒါကြောင့်တခြားထက်တွေ့ရမှာတွေကအများကြီးပါ။ဥပမာမျက်နှာပြင်ပေါ်ကိုဓာတ်အားလွတ်တဲ့ကိစ္စမျိုးကိုကြည့်ရင်အရွယ်သေးသေးလေးကနေတိတ်ကြီးတာမျိုးအထိဆိုတော့ဒီအတွက်ပိုကောင်းအောင်လုပ်ဖို့လိုနေတာပါ။အခု Harvard ကသိပ္ပံပညာရှင်တစုဟာသူတို့ရဲ့တွေ့ရှိချက်ဤပညာအတွက်မှတ်ပုံတင်ဖို့ရှောက်ထားလိုက်ပါပြီ။မကြခင်မှာပဲလိုက်ကမလို့တော့တဲ့ကောင်းမွန်သေးသက်တဲ့ smart membrane တွေကိုသုံးနိုင်တော့မှာဖြစ်ပါတယ် smart လက်ကင်ဖုန်းကိုတစ်ချက်နှိပ်လိုက်ရုံနဲ့ကိုလိုချင်တဲ့ဝန်ဆောင်မှုတွေကိုခိုင်းစေရယူနိုင်တဲ့ smart phones တွေကနေကားတွေမှာလည်းဒီလိုဝန်ဆောင်မှုတွေချိတ်ဆက်သုံးနိုင်အောင်ကားထုတ်လုပ်သူတွေကစူးစမ်းနေကြပါတယ်ဒီကနေ့ခေတ်မော်တော်ကားတွေဟာအသိဉာဏ်ဤပညာတွေရဲ့ပေါင်းစပ်မှုနဲ့တာမန်ကားတွေကနေပိုပြီးတော့ခင်မီဆန်းသစ်တဲ့ smart ကားတွေဖြစ်လာနေပါတယ်ဒီအကြောင်းနယူးယောက်မြို့ကနေကားပြပွဲတစ်ခုကနေသတင်းထောက်တီနာထရင်ပေးပို့ထားတဲ့သတင်းကိုမကင်ဖြူရိတ်ကပြောပြပေးပါမယ်ရှင်ဒီနေ့ခေတ်လူတွေဟာမိုဘိုင်းဖုန်းတွေနဲ့အချိန်တော်တော်များများကုန်တက်ကြပါတယ်။ဒါကိုသတိပြုမိတဲ့ကားထုတ်လုပ်သူတွေကကားတွေကိုမိုဘိုင်းဖုန်းနဲ့ချိတ်ဆက်ပြီးလိုရာအားလုံးနီးပါးကိုလုပ်နိုင်အောင်ကြိုးစားနေကြတာပါ။ခလုတ်တစ်ခုနှိမ့်ယုံနဲ့ကိုကတခြားဘာမှလုပ်စရာမလိုပဲကိုလိုတာကိုလှုပ်ခိုင်းလို့ရတာမျိုးကိုကျွန်တော်တို့အားလုံးကြိုက်ကြပါတယ်။ကိုဘသာဟိုပြေးဒီပြေးနဲ့အားလုံးကိုလိုက်လုံနေစရာမလိုတော့ဘူးလေ။ Ford Company ဟာမကြခင်ကပဲ Ford Pass လို့ခေါ်တဲ့
ကာယဖို့နေရာရှာတာကာယခပေးတာတွေမှာသုံးနိုင်တဲ့ mobile application တစ်ခုကိုစတင်မိတ်ဆက်ခဲ့ပါတယ်။ကာယခဘလောက်ကြမယ်ဘယ်လိုပေးရမယ်စသဖြင့်အသေးစိတ်ကိုဒီနေရာမှာပြထားတယ်။ဒါကိုလက်ခံအတည်ပြုပေးလိုက်တာနဲ့ကာယရမယ့်နေရာကိုဝင်လို့ရမယ်ကုန်းနံပါတ်တစ်ခုရမှာဖြစ်တယ်လို့ mobile application တဲ့အကြောင်းကိုဝန်ထမ်းတူကရှင်းပြနေတာပါ။ Over at Buick နဲ့ Onstar Remote Link application တွေကတော့ကိုယ့်ရဲ့ကားဘယ်နေရာမှာပဲရှိနေနေကားကိုအဝေးကနေလှမ်းပြီးထိချုပ်လို့ရပါတယ်ဒီကားက Detroit မှာရှိပေမဲ့ New York ဒီနေရာကနေလှမ်းပြီးတော့ဆက်နှုတ်နိုင်ပါတယ်ဆိုကြပါစို့ဗျာကျွန်တော်မှာကားတော်တစ်ချောင်းပဲရှိပါတယ်ကျွန်တော်အမျိုးသမီးက Detroit မှာကားလုံနေတယ်ဆိုရင်ကျွန်တော်ဒီကနေလှမ်းပြီးတော့ကားတကားဖွင့်ပေးလို့ရပါတယ် Mobile application တွေကနေတစ်စက်အခုလိုသုံးနိုင်ဖို့ကတော့ကားမှာပါတဲ့မြန်နှုန်းမြင့် 4G စနစ်နဲ့ချိတ်ဆက်ထားရတာပါmobile phone 6လုံးအထိအချိန်မရွေးချိတ်ဆက်လို့ရပါတယ်ကားထဲမှာရှိနေတဲ့ဂျင်းကိုယ်အိမ်ထဲမှာရှိနေရသလိုမျိုးလူတွေကိုခံစားရစေချင်တာပါကားပေါင်းရုံတက်တက်မဟုတ်တော့ပဲအခုဆိုရင်အင်တာနက်ကိုသုံးပြီးတော့အားလုံးချိတ်ဆက်လုံဆောင်နိုင်တဲ့အရာတွေကိုပါကြုံတွေ့ခံစားနိုင်ပါတယ်တမ်ပလေအခုလိုချိတ်ဆက်မှုတွေသိပြီးအကောင်းလာတာကြောင့်ကိုယ့်ရဲ့ပုံကိုယ်ရဲ့အချက်လက်တွေကိုထိသိရမှာဘာတွေဖြစ်လာနိုင်ပါလဲကိုယ့်ရဲ့ကိုယ်တာအချက်လက်တွေသိမ်းထားနိုင်ဖို့ကအရေးကြီးပါတယ်ဒါပေမဲ့အသုံးပြုတဲ့သူကဒါကိုကိုကြိုက်တယ်လို့ရွေးထားလို့ရတဲ့နည်းလည်းရှိပါတယ်ဒီကိစ္စကတချို့အသုံးပြုသူတွေအတွက်တော့ပြဿနာမရှိနိုင်ပါဘူး There certainly is a factor where younger တေချာတာတခုကတော့လူငယ်တွေကလူကြီးတွေလောက်သူတို့ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုလူသိမှတိတ်ပြီးတော့မစိုးရိမ်ကြပါဘူးအခုဆိုလို့ရှိရင်ဒီအင်တာနက်ချိတ်ဆက်ထားတဲ့မော်တော်ကားတွေမှာကိုယ့်ရဲ့အတွေ့အကြုံအချက်လက်တွေသူများမသိအောင်လို့ဘလို့ထိမ့်သိမ်းကင်တွယ်မလဲဆိုတဲ့အပေါ်မှာလည်းအဲ့လိုပဲဖြစ်ပါလိမ့်မယ်mobile phone တွေရဲ့လုံဆောင်နိုင်စွမ်းအားကိုကြည့်ပြီးမေးစရာတစ်ခုပေါ်လာတာကတော့ကားကိုဘယ်သူကမောင်းပါလဲဆိုတာပါပဲရှင်ဒီညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အီရတ်နိုင်ငံဘက်ဂဒတ်မြို့အတွင်းအသေးခံဘုံးခွဲတပ်ခတ်မှုကြောင့်လူပေါင်း88ဦးထက်မနည်းသေဆုံးခဲ့တဲ့လို့ရကိုသူတို့ရဲ့လက်ချက်ဖြစ်တယ်လို့ Jihad Islamic အစွန်းရောက်တို့ကပြောပေမဲ့ IS တပ်ဘုံတွေတဖြည်းဖြည်းနဲ့အင်အားချိနဲ့လာပြီလို့ American စစ်ဘက်ထိပ်တန်းအရာရှိတဦးကပြောပါရယ်ရန်သူတွေအနေနဲ့သူတို့ထိန်းချုပ်ထားတဲ့အနေမျိုးတွေထပ်ပြီးလှည့်လွတ်လိုက်နေရပြီးသူတို့သွေးယူတွေးတန်းတဲ့တချို့အလုပ်ရတွေကိုလုံနေကြတယ်လို့ပိုချုပ် Gary Volosky ကပြောပါရယ်တပုံတွေထိန်းချုပ်ထားတဲ့အနေမျိုးတွေကိုအီရတ်တပ်တွေပြန်သိမ်းယူနိုင်ခဲ့တာကိုရည်ရွယ်ပြီးအီရတ်တပ်အင်အားတွေအောင်မြင်မှုကြီးတွေရနေတယ်လို့ပိုချုပ် Volosky က Washington မြို့အနေကကာကွယ်ရေးဌာနမှအီရတ်သတင်းထောက်တွေကိုပို့ထိုးနေကပြောဆိုသွားပါရယ်American dollar တန်း800တန်းမရှိတဲ့ဒုံးလနဲ့ရန်ကာကွယ်ရေးစနစ်တရက်ကို Romania နိုင်ငံတောင်ပိုင်းမှာစတင်တော့မှဖြစ်တဲ့အတွက် Russia နိုင်ငံအတွက်ဒေါသထွက်စရာဖြစ်လာနိုင်ပါတယ်။ဒါပေမဲ့လည်းဒီစနစ်ဟာ Russia နိုင်ငံရဲ့မဟာဗျူဟာမြောက်ကာကွယ်ရေးစွမ်းရည်ကိုတံပြန်ဖို့ရည်ရွယ်တဲ့အစီအစဉ်မဟုတ်တဲ့အကြောင်း American နဲ့မြောက် Atlantic စစ်စာချုပ်အဖွဲ့ NATO တို့ကရှင်းရှင်းလင်းလင်းပြောဆိုထားပြီးဖြစ်တဲ့အကြောင်း Romania မြို့တော် Bucharest ကပို့ထူနေကသတင်းစာရှင်းလင်းပွဲအတွင်း American လက်ထောက်နိုင်ငံခြားဝန်ကြီး Frank Rose ကပြောဆိုပါတယ်ရုရှားဒူမာလွှတ်တော်ရဲ့ကာကွယ်ရေးဆိုင်ရာကော်မတီဥက္ကဋ္ဌရေတပ်ဗိုလ်ချုပ်ကြီးကတော့ဒုံးလက်နဲ့ကာကွယ်ရေးအစီအစဉ်ဟာရုရှားအတွက်ချင်းချမှုတရားဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။အကျဉ်ပြချစာမှုတွေဟာအစွန်းရောက်ဝါဒလိုပဲကမ္ဘာကြီးကိုအကြီးအကျယ်ချိန်ချောင်းနေတဲ့ပြဿနာတစ်ခုဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီး John Kerry ကဒီကနေ့လန်ဒန်မြို့မှာကျင်းပနေတဲ့အဂတိတိုက်စားမှုတိုက်ဖျက်ရေးနိုင်ငံတကာထိပ်တီးဆွေးနွေးပွဲမှာပြောဆိုပါတယ်။ကမ္ဘာတဝန်းအဂတိတိုက်စားမှုတွေဆူဆူဝါးဝါဖြစ်နေတာတွေတွေ့ရတဲ့အပေါ်သူတိတ်ကိုတုံလုံးမိတယ်လို့ဝန်ကြီး Kerry ကပြောပါတယ်။ကဘာကြီးမှာရင်ဆိုင်နေရတဲ့အကြမ်းဖက်အစွန်းရောက်တွေနဲ့တခြားပြဿနာတွေလိုပဲအဂတိလိုက်စားမှုဟာလည်းလူမှုအဖွဲ့အစည်းတစ်ခုလုံးကိုတိုင်းပြည်တွေကိုဖျက်ဆီးပစ်နိုင်တဲ့အထိအနေအကျင်းမာတဲ့ရန်သူတယောက်ဖြစ်တယ်လို့ဝန်ကြီး Kerry ကပြောပါရယ်ပနာယေးဆိုင်ရာစီမင်းဥပဒေတွေကိုချိုးဖောက်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ဘရာဇီးသမ္မတဒူမာရူဆက်ကိုတာဝန်ကနေဆိုင်ငံ့ထားမဲ့အဆိုတရက်ကိုအထက်လွှတ်တော်မှဒီကနေ့အစောပိုင်းကပဲမဲခွဲဆုံးဖြတ်အတည်ပြုလိုက်ပါတယ်။၂၂နှစ်ကြာအထက်လွှတ်တော်မှအခြေအတင်ဆွေးနွေးခဲ့ပြီးတဲ့နောက်မှာပဲတိုင်းပြည်မှာပနာယေးလုံငွေပြနေတာကိုကာမီစစ်ဖို့နဲ့လူမှုဖူလုံရေးအစီအစဉ်တွေအတွက်နိုင်ငံပိုင်ဘဏ်တွေကငွေကြေးတွေကိုချင်းငါတုံးဆွဲခဲ့တယ်လို့ဆွဆွဲခံရတဲ့သမ္မတကိုရုံးတင်စစ်ဆေးနိုင်မဲ့အဆိုကိုထောက်ခံမဲ55မဲကန့်ကွက်မဲ22မဲနဲ့အတည်ပြုခဲ့တာဖြစ်ပါတယ်။ကြရပရင်းညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ VOA TV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ထပ်မံထုတ်လွှင့်ပေးနေပါရစေ။ကြည့်ရှုခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။